လုံးမင်္ဂလာပါဆင်မဒီနေ့ chapter 6 conic session exercise 6.2 ရဲ့ general ပုံစံတွေကအချို့တဝကိုဆွေးနွေးမယ်။ Okay ဒါလေးကတော့မင်းတို့ 6.2 ကိုတွက်မယ်ဆိုရင်နားကိုနားလည်ထားမယ်။ဇာတ်လေးပေါ့နော်။ Okay ဆင်မတို့အသုံးချကြည့်ရအောင်။ Find an equation for the parabola. Parabola ရဲ့ equation ကိုရှာပေးပါတဲ့ Satisfy the given condition.အောက်မှာပေးထားတဲ့အခြေအနေတွေကိုပြည့်လည်စေတဲ့ parabola ရဲ့ equation ကိုရှာပေးပါ။အဲ့ဒီမှာမင်းတို့သိရမှာ equation for the parabola ကဘယ်လိုပုံစံလဲတော့မင်းတို့ရှေ့မှာဇာတ်လေးမှာဆင်မ၄ညို့ရှိတယ်လို့ပြောခဲ့တယ်။ y square နဲ့စာတာ2ကြောင်း a square နဲ့စာတာ2ကြောင်း y square equal to 4px y square equal to minus 4px a square equal to 4py a square equal to minus 4py အဲ့ဒါဒီဆင်မတို့ကျင်တဲ့ equation for the parabola ပဲ။အဲ့ဒီ equation မှာဆင်မတို့ဒီ p တန်မှုဟာအဓိကအကျဆုံးပဲ။ Okay သူပေးထားတဲ့ condition လေးကိုကြည့်လိုက်တော့ vertex က 0.0 focus က 3.0 မင်းတို့တို့အရေးကြီးတဲ့အသက်က focus ။ဘာကြောင့်လဲဆိုပုံစံလေးအကောင်လုံး vertex ကတူတူပဲ 0.0 ရင်းမှာ focus ကအသက်ပဲ။ focus ကမွေးပုံတင်နေမင်းတို့တည်းဟောဒီမှာ h တန်မှုရှိတယ်။ 3.0 ဆိုသေးကြတဲ့အဲ့ဒီ focus ဒီ p,0 ကလာတာဟုတ်တော့အဲ့ဒီ focus ဒီ 3,0 လေးဒီဘယ်ကနေလာတော့ p,0 ဆိုတဲ့ပုံစံလေးကနေလာတာ h တန်မို့ရှိရင် h တန်မှာ p ပေါ့အဲ့တော့မင်းတို့ဒီက focus က p,0 မလို့ 3,0 ဖြစ်လာတာဒါဆိုရင် p ဒီဘလောက်တော့3ပေါ့ p တန်မို့ရရင် equation ရေးလို့ရပြီဒါပေမဲ့စဉ်းစားရမယ် equation က4မျိုးတောင်ရှိတာဘယ် equation တော့ဟို focus ပေးထားတာလကားမှမဟုတ်တာh တန်မှုအပေါင်းလေးပြီးထားတယ်မလား h တန်မှုအပေါင်းလေးဖြီးရနေတယ်ဆိုရင် h ကရှေ့မှာအပေါင်းလက္ခဏာရှိတယ်ပုံသေးနည်း y square equal to 4px ပေါ့ဒါလေးရေးလိုက်အောင်မယ် equation of the parabola y square equal to 4px h တန်မှုအပေါင်းလေးပြီးထားတဲ့ကြောင့်မို့ h ကရှေ့မှာအပေါင်းရှိတဲ့ပုံသေးနည်း y square equal to 4px ဖြီးနေရလေးပါဗာလေးထည့်လိုက်ပေါ့3လေးထည့်လိုက်ရင်အဖြေထွက်ပြီရှင် y square equal to 12ဒါဒီစမောက်လိုချင်တဲ့ parabola ရဲ့ equation okay တပုတ်ဆိုနောက်တပုတ်ပိုတော့ကျွမ်းသွားအောင်မယ်ကြည့်အောင်သူပေးထားတဲ့ condition ဆင်မကိုပြီးတော့30ပဲရောက်သွားတယ်မသိဘူးเนาะတစ်ချက်ကြည့်လိုက်အောင်မယ်ကိုပြီးတော့17တော့ရောက်သွားတယ်ပေါ့เนาะ30ပဲနားမှရှိတယ်မသိဘူးပြီးမှပြန်ကြည့်ကြတာပေါ့vertex က 0.0 okay vertex စိတ်ဝင်စားဖို့သူကအကောင်တူတူရမလို့စိတ်ဝင်စားတော့ directrix စမော directrix ကနေပြီးတော့ဖြတန်းမှုမရနိုင်ဘူး that directrix ကနေ focus ကိုတော့မင်းတို့သိတယ်စမရှိမှာပုံစံလေးအများကြီးပြောခဲ့တယ် directrix က h တန်းမှု7ဆိုရင် focus မှာ h တန်းမှုက -7 မင်းတို့သိရတော့ directrix နဲ့ focus နဲ့အလိုယူရဲဆိုတော့The right trip မှာ h တန်မှု7ဆိုရင် focus မှာက h တန်မှု -7 ဒါကြောင့်မလို့ဆရာမဒီလိုလေးရေးတယ် The right trip က h တန်မှု7မလို့ငါတို့ရဲ့ focus စီတေးကြတယ် -7.0 ဒါကြောင့်မလို့သူ့ point လေးဒီ -p.0 ပုံစံလေးရလာတာပေါ့ဒါဆိုရင် p တန်မှုဘယ်လောက်ဖြစ်မလို့7ရမယ်နော်ဆရာမ The right trip ကနေကြည့်ပြီးတော့ focus ကိုလှမ်းရေးတယ်သူကနေ p တန်မှုထွက်လာပြီOkay, that's so yeah. Equation of the parabola yeme. Le jao ne ya bdu yim lo. Focus ko ji. Focus ma a stan mo a no. Hote no. Focus ma a stan mo a no phit twet jao mo a ske she ma a no shi de pon de ni yo ye ba. Y square equal to -4px. A ske she ma a no shi de pon de ni yo ye lai de. P ni ya le ma khone kaot the lai yin. Se ma ro phie de.y square equal to -28.8 ပြီးသွားပြီလွယ်လွယ်လေးကျမတို့စဉ်းစားရမှာက focus ကိုအဓိကစဉ်းစားမယ် focus ကနေ p ကိုရအောင်ရှာမယ်ပြီးရင်ကိုလိုချင်တဲ့ကောင်လေး a scale ရှိမှာအပေါင်းရှိတဲ့ပုံစံနည်းလား a scale ရှိမှာအနှုတ်ရှိတဲ့ပုံစံနည်းလားဒါလေးကိုစဉ်းစားမယ်နောက်တစ်ပုတ်လေးကြိုးစားကြည့်ရအောင်30 vertex က0.0စိတ်ဝင်စားဖို့focus baby focus ဒီကတော့ h တန်မို့က0ကြီးဘာတန်မို့ရော y တန်မို့ -4 ဖြစ်နေတယ်ဒါဆိုရင်သူ့ရဲ့ focus ကြီး0, -p
ဆိုတဲ့ပုံစံလေးပေါ့ကြည့်လိုက်သူ့ရဲ့ focus ဒီသူပေးထားတာ 0, -4 အဓိပ္ပာယ်က 0, -p ဆိုတဲ့ကောင်းကနေလာတယ်ဆိုတဲ့သဘောဒါဆို theta မို့ဒီဘယ်လောက်ရအောင်ဆိုတော့4ရတယ်ဒါဆို equation of the parabola ရေးတော့မယ်လေးချောင်းတွေကဘသူ့ကိုရေးမလဲလို့ဆုံးဖြတ်လိုက်တဲ့အခါမှာပေးထားတဲ့ focus ကိုကြည့်တော့ wind down ဖို့အနှုတ်သူက x mode တော့ wind ဖြစ်သွားပြီခုနကရှေ့ရနှစ်ဘုတ်ကကျတော့ x down ဖို့အခုကကျတော့ wind down ဖို့အနှုတ်ဖြစ်သွားပြီ y ရဲ့ရှေ့မှာအနှုတ်ရှိတဲ့ပုံစံနေ x square equal to -4py ဖြေနေရာလေးမှာ၄ထည့်လိုက်တော့ငါတို့ရဲ့နောက်ဆုံးဖြေသည့် x square sorry ပါဆရာမဒီမှာနော်ဒီကောင် a square လေးကြည့်ဖို့ပြင်ဖို့မိပါလို့ a square equal to -16y ဖြစ်သွားပါပြီ။ဒါလေးတစ်ချက်မှာဝါလို့ခွင့်လို့ပြင်တော့ဒါလေးက a ဆက်မပြင်ဖို့မိကြံရဲ့လို့။ဒါဆိုရင်မင်းတို့ဒီဥစ္စာလေးကိုလည်းရမယ်ထင်တယ် equation of the parabola လို့ပြောရင်ငါတို့ရွေးချယ်ရမှာ၄ချောင်းရှိတယ်။အဲ့၄ချောင်းရဖို့အတွက်ငါတို့ဒီ focus ကအတက်ဖဲ။အဲ့ focus ကနေမှာ a square ရှိမှာအပေါင်းရှိတာလား a square ရှိမှာအနှုတ်ရှိတာလားy ရဲ့ရှိမှာအပေါင်းရှိတာလား y ရဲ့ရှိမှာအနှုတ်ရှိတာလားအဲ့ဒီကနေမှာကိုလိုချင်တဲ့ equation ပုံစံလေးကိုဆွဲဆွဲပြီးတော့ရေးထားတယ်။အရင်ဆုံးဒီ၃ပုဒ်ကိုနားလည်အောင်ကြည့်ကြည့်လိုက်။နားလည်ပြီးဆိုနောက်ထပ်၃ပုဒ်ကိုမင်းတို့ကိုယ်တိုင်စူးစမ်းကြည့်လိုက်။ဒါဆိုမင်းတို့တကယ်ရလားမရလားသိသွားလိမ့်မယ်ပေါ့နော်။ Okay ဒီနေ့တော်တော်ဆရာမဒီနားလေးမှာရက်မယ်ပေါ့နော်။အားလုံးကိုကျေးဇူးတင်ပါတယ်။